ရင်းနဲ့အတင်းဖြော်တောင်းနိုင်တဲ့ဘီယာမုတ်ကိုဂျာမန်ဘီယာကျက်စက်ရုံကတီထွင်လိုက်ပါတယ်။ပုံမှန်ဘီယာရီလိုမျိုးအမြုပ်ထမ်းတဲ့အရာသာရှိပြီးကော်ဖီမုတ်လိုမျိုးရင်းနဲ့အတင်းဖြော်တောင်းနိုင်တဲ့ဘီယာမုတ်ကိုဂျာမန်ဘီယာကျက်စက်ရုံတစ်ခုဖြစ်တဲ့ ဘီယာကြိုက်တဲ့သူတွေဟာသူတို့ထုတ်ထားတဲ့ဘီယာမုတ်အနည်းငယ်ကိုခံခွက်ထဲထည့်ရည်နဲ့ရောပြီးငွေလိုက်ရုံဖြင့်အတင်းတောက်ဘီယာတစ်ခွက်ကိုရရှိနိုင်မှာဖြစ်ပါတယ်။ဒါဟာဘီယာဈေးကွက်ကိုပြောင်းလဲစေမဲ့ဖန်တီးမှုကြီးတစ်ခုပါ။သူတို့ရဲ့ဘီယာမုတ်ဟာရေတံဘူးနဲ့ပလင်းတွေလိုမှမဟုတ်တဲ့အတွက်တည်ယူပို့ဆောင်ရမှာလဲအလေးချိန်ကိုအရင်ကထက်60ရာခိုင်နှုန်းလျှော့ချပေးနိုင်မယ်
အခုထုတ်လုပ်တဲ့ဘီယာမှုမှာတော့အရက်ပါဝင်မှုမရှိသေးပါဘူးမကြာခင်မှာတော့အရက်ပါတဲ့ဘီယာမှုကိုထုတ်သွားမှာဖြစ်ပြီးကဘာနဲ့တင်ပို့ဖို့အထီးလဲမျှော်လင့်ထားတယ်လို့စတီဖန်ကပြောပါတယ်